မင်္ဂလာပါမင်းရှိမပြတယ်မှာခဏကျွန်တော်ဒီနေ့တွေ့ဆုံမင်းရပါမယ်သူကတော့ကျွန်တော်တို့တန်ကန်းမြို့နယ်ရဲ့လွတ်တော်ကုသလေတိုင်းလွတ်တော်ကုသလေဖြစ်တဲ့ကိုနေခွန်းလက်ဖြစ်ပါတယ်ကျွန်တော်အာပေးတဲ့ဒီကိုနေခွန်းလက်ကိုကျွန်တော်တို့လွတ်တော်ကုသလေမင်းရခြင်းနဲ့မင်းကိုရရှင်လည်းမင်းရနိုင်ပါတယ်ခင်ဗျာကျွန်တော်တို့ကအခုပထမဆုံးအနေနဲ့ဒါအာကိုနေခွန်းလက်ကိုမေးချင်ပါတယ်ဒီကျွန်တော်တို့ဒီအဲတန်ကန်းမြို့နယ်အတွက်ပေါ့နော်ဒီရတရားစီမံကိန်းလို့မျိုးပါလာပြင်ဆင်ထားလို့ဒီဘုဆိုးရလွတ်တော်ပေါ့နော်အာဆိုရတော့သူရက်တရားစီမံကိန်းဆိုပြီးပြောရတာကျွန်တော်ကကျွန်တော်ရက်တရားစီမံကိန်းဆိုတာတည်းကျွန်တော်ဒီတက်တော်ကိုယ်စားလှယ်အဖြစ်စတင်တာဝန်ထမ်းဆောင်တဲ့အချိန်မှာကျွန်တော်စစဉ်းစားမိတာကကြောင်းဖွင့်တော်မယ်ဆိုတဲ့အချိန်ရှိတယ်နောက်တစ်ခါမိုးတွင်မိုးချတော်မယ်ဆိုတဲ့အချိန်ရှိတယ်ပေါ့နော်ကျွန်တော်အဲ့ဒါကြောင့်ကျွန်တော်အဲ့နှစ်ခုကိုကျွန်တော်အဓိကထားပြီးတော့ကျွန်တော်အားလုံးဆက်လိုက်တယ်အဲ့တော့ရက်တရားဆိုတာမျိုးမဟုတ်ဘဲနဲ့ဟိုပေါ့နှစ်လလောက်ပဲကြံတော့တာပေါ့နော်ဒီမိုးချကိုကြောင်းဖွင့်အဲ့လိုအချိန်မျိုးအဲ့တော့ကျွန်တော်အားလုံးဆက်လိုက်တာအဲ့ဒီကိုဆက်လိုက်တဲ့အခါကျတော့ကျွန်တော်ဘာတွေလုပ်လဲဆိုတော့ကျွန်တော်ကြောင်းနေကျွန်တော်လိုက်ကြည့်တယ်အခုကြောင်းနေမှာတော့မှကျွန်တော်မူလာရန်ကြောင်းနေကျွန်တော်လိုက်ကြည့်တယ်ပြီးရဲ့ခါမှာမူလာရန်ကြောင်းနေနဲ့ပတ်သက်တဲ့ဒီမေးခွန်းတွေပေါ့နော်မူလာရန်ကြောင်းနေနဲ့ပတ်သက်တဲ့မေးခွန်းတွေအဲကျွန်တော်ပြင်တယ်ပြီးရဲ့ခါမှာရေစည်းရေလာကောင်းဖို့ဒီမိုးတွင်းရေမကြီးရေဆိုတဲ့ဟာမျိုးတွေကျွန်တော်လိုက်ပြီးတော့ကျွန်တော်ကြည့်တယ်ပြီးရဲ့ခါမှာရေစည်းရေလာကောင်းဖို့အတွက်မေးခွန်းတွေကျွန်တော်ပြင်ဆင်တယ်ပြီးရဲ့ခါမှာနောက်တစ်ခုကကျတော့ဒီမိုးတွင်းဆိုသိရတဲ့အတိုင်းပဲဓာတ်လိုက်တယ်နောက်လျှက်စင်မီပြဿနာတွေဖြစ်တယ်နောက်ဟိုတက်ကိုင်းနဲ့တက်ကြုံနဲ့မလွတ်တာတွေဖြစ်တယ်ဒါတွေလည်းကျွန်တော်လိုက်ကြည့်တယ်ပေါ့နော်အဲ့တော့ကျွန်တော်မှာရက်တရာစီမံကိန်းရေလို့တော့ကျွန်တော်မစင်းသားပဲကျွန်တော်ကဒီမိုးမကြခင်မိုးတွင်းမှာဖြစ်မဲ့အနေအထားတွေကျွန်တော်တို့ကောင်းမွန်ဘယ်လိုလုပ်မလဲဆိုတဲ့ကိစ္စတွေကိုအဲ့ဒီဟာကိုပဲကျွန်တော်ပို့ပြီးတော့အာရုံစိုက်ပြီးတော့ကျွန်တော်လုပ်ဖြစ်တယ်ဗျဟုတ်ဟုတ်ကဲ့တင်ငန်းမျိုးနည်းနဲ့မှာရှိတဲ့ဒီလက်ဆန္ဒရှင်တွေဘဝတွေလူမှုဘဝတွေတွေ့တဲ့မြောက်အားဖို့ပေါ့နော်အမောမွေကြီးကျွန်တော်လေးလာမေးတဲ့လောက်ကတော့ဒီကျွန်တော်တို့ဒီတင်ငန်းမျိုးနည်းဟာအခြေခံလူသားများရတယ်ပေါ့နော်သူတို့ရဲ့ဘဝတွေတွေ့တဲ့မြောက်အားဘဝတွေများရုပ်တော့ကိုလည်းတရားအနေနဲ့စီမံဖို့ပဲဖြစ်တယ်တော့နော်တိုက်တွန်းဖို့ပဲဖြစ်တယ်ဆိုပြုဖို့ပဲဖြစ်တယ်ဘာများဖြစ်နေတာရှိတယ်အခုကျွန်တော်လွတ်တော်ထဲမှာဆိုရင်ကျွန်တော်အစိုးတခုကျွန်တော်တင်လာတာရှိတယ်အဲ့အစိုးတခုကလည်းကျွန်တော်လူလူကြားတဲ့ကိုဆင်းတဲ့အခါမှာတွေ့ရတဲ့တွေ့ရှိချက်တွေပေါ်မှာဒါမူတည်ပြီးတော့ဖြစ်လာတဲ့အစိုးပေါ့နော်ဘာလဲဆိုတော့ကျွန်တော်တင်ခဲ့တဲ့ဆိုတာဘာလဲဆိုတော့ပြည်သူပိုင်နေရာများပြည်သူလူထုမှပြန်အမှန်တကယ်ပိုင်ဆိုင်ရေးပေါ့နော်ကျွန်တော်ဒေတာနဲ့ဆင်းကြည့်တဲ့အခါမှာအားသာခွင့်နဲ့တွေ့တယ်နော်ကျွန်တော်တို့ပန်းချန်နေရှိမယ်ဒါအဲ့နေရာတွေကလေကျွန်တော်တို့သိမ့်ပိုက်ခံလိုက်ရတယ်နော်အဲ့ဘယ်သူကသိမ့်ပိုက်လဲဆိုတော့ဘူးမှမဟုတ်ဘူးအစိုးရပဲပြန်သိမ့်ပိုက်တာလားအစိုးရဌာနတွေကစီမင်းဆိုရင်အသာလွင်တွေအပွက်ချပြီးရောင်းဖြစ်တယ်ပန်းချန်တွေဆိုရင်အပွက်ချရောင်းဖြစ်တယ်ဒီလိုဟာမျိုးတွေလူတူအတွက်တကယ်လိုအပ်တဲ့မြို့ပြအင်္ဂါရက်တွေပေါ့နော်ဒီလိုဟာမျိုးတွေကိုအဲ့လိုမျိုးအပွက်ချရောင်းရတဲ့ကိစ္စတွေအများကြီးဖြစ်တော့ကျွန်တော်အဲ့ကိစ္စကိုလည်းကျွန်တော်ဒါအစိုးတခုအနေနဲ့ဒါတင်ပြတယ်ပေါ့နော်ဒါကလည်းသင်ကန်းကျောင်းအတွက်အရန်ရေးကြည့်ပါတယ်နောက်တစ်ခုသင်ကန်းကျောင်းမှာအဓိကဖြစ်နေတဲ့ပြဿနာက contract type ပြဿနာပါအဲ့ကိစ္စကတော့ကျွန်တော်တို့contract တွေကဒါကလည်းစီမင်းဥပဒေရဲ့အားနည်းချက်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့ contract တွေကစောက်တယ်ခွင့်ပြုချက်မရှိပဲစောက်တယ်အဲ့တော့ဒဏ်ကြေးတွေကအများကြီးဖြစ်နေတယ်အဲ့တော့ဒဏ်ကြေးမဆောင်ရင်တော့ထွက်ပြေးတယ်အဲ့တော့တကယ်ပြဿနာတက်နေတာဘာသူတွေဖြစ်လဲဆိုပြည်သူတွေဖြစ်တယ်နော်တိုက်လို့တိုက်ကြီးတွေအများကြီးစောက်ထားပြီးတော့အဲ့တိုက်တွေမှာနေလို့လည်းမရနော်နေထိုင်ခွင့်လည်းမကျဆိုတဲ့ပုံစံမျိုးတွေကျွန်တော်တို့သင်ကန်းကျောင်းကအဲ့ကိစ္စနဲ့ပတ်သက်ရင်နာမည်ကြီးတယ်ဗျနော်ကျွန်တော်တို့ဒီသင်ကန်းကျောင်းမှာဒီ contractတရားစွဲခံရတဲ့ contract type ပေါင်း953လောက်အမျိုးရှိတယ်ဆိုပြီးကျွန်တော်သိရတယ်။ဒီကိစ္စတွေဆိုရင်လည်းဒါကျွန်တော်တို့ဖြည့်ရှင်းပေးဖို့အရေးကြီးလိုအပ်တယ်။ဒါတွေဖြည့်ရှင်းပေးနိုင်မှဒီပြည်သူတွေကဘဝအေးအေးနဲ့ကျွန်တော်တို့ဘဝကိုဖြတ်သန်းနိုင်မှာပေါ့။အခုကတဲဘဝကနေတိုက်ပေါ်နေခြင်းတော့ contract လေးအပ်လိုက်မိပါတယ်။တရားစွဲခံရတယ်ဆိုတဲ့အဖြစ်မျိုးတွေကျွန်တော်တို့ရောက်တာပေါ့နော်။ဟုတ်။ပြီးခဲ့တဲ့ကဒီတော့တော့ဒါဟိုNLD ကိုယ်စားလှယ်မဟုတ်ဘူးပေါ့နော်အခုတော့ NLD ကိုယ်စားလှယ်ဖြစ်သွားပြီဒီသင်ကန်းညို့မြို့နယ်ကိုယ်စားလှယ်ဖြစ်သွားပြီဆိုတဲ့အခါကျတော့ဒီပြီးခဲ့တဲ့လောက်ကူလေလုံဆောင်ချက်နဲ့အခုလက်ရှိကိုယ်စားလှယ်လုံဆောင်ချက်ဘာများကွာခြားမလဲဒီမြို့နယ်အတွက်ပေါ့အဲ့ကွာချားတာကွာဘာကွာချားလဲဆိုတော့အဲ့ဒါတော့ကျွန်တော်ပြောတာထက်ဒီလူကိုပဲစောင့်ကြည့်နေတယ်နော်ပြီးခဲ့တဲ့ကာလမှာဒါကျွန်တော်သင်ကန်းညို့မှာဆိုရင်တော့ဒါ USCB လည်းမဟုတ်ဘူးလို့နော်ကျွန်တော်တို့အခြားပါတီတစ်ခုကကျွန်တော်တို့အဲပြည်သူ့လွတ်တော်တိုင်းဒါရောအဲ့ရပဲနိုင်တယ်ပေါ့နိုင်တဲ့အခါမှာဒါလုတ်ခဲ့ပါတယ်စမ်းစမ်းတမန်လုတ်ခဲ့တာကြီးလည်းကျွန်တော်တို့တွေ့ရပါတယ်မိကုန်းတွေလည်းကျွန်တော်တို့ပြန်လေ့လာတဲ့အခါမိကုန်းတွေမေးခဲ့တာတွေတော့ကျွန်တော်ဒါမျိုးတွေတွေ့ရတယ်အဲ့တော့ဟိုဘလူတွေကွာသွားလဲပါလဲဆိုတဲ့ကိစ္စတော့ဒါပြည်သူလူတွေပဲကျွန်တော်ကတော့စောင့်ကြည့်နေတယ်เนาะစောင့်ကြည့်ရတဲ့အခါမှာဒါကွာခြားမှုတွေဒါကျွန်တော်လည်းဒါဘလူခေါ်မလဲကျွန်တော်တော့တိုင်ပတ်ဆိုတာလည်းကျွန်တော်လည်းအခုဒါသူတို့ဒီမှာအရင်တော့ကကိုယ်တည်းလေးမေးခဲ့တဲ့မိကုန်းတွေကျွန်တော်တို့ပြန်ပြီးတော့ကျွန်တော်လေ့လာရတာရှိတယ်အဲ့မေးခွန်းတွေအခုထိအကောင့်ထဲမှာပေါ်သေးတာတွေရှိတယ်ဒါတွေကိုတော့မှကျွန်တော်ပြန်ပြီးတော့အဲ့အရင်ကိုယ်တည်းလေးတွေမေးခဲ့တဲ့မေးခွန်းတွေကိုတော့မှကျွန်တော်ပြန်ပြီးကိုးကားပြီးတော့ပြန်ပြီးတော့မေးရတာတွေလည်းရှိကောင်းရှိနိုင်တယ်ဒါကတော့ကျွန်တော်ကတော့အဲ့လိုမြင်ပါတယ်ရှေ့မှာကျွန်တော်လှုပ်သွားခဲ့တဲ့ကိုယ်တည်းလေးတွေကကျွန်တော်တို့တော့အဲ့ကိုယ်တည်းလေးတွေလှုပ်ခဲ့တဲ့လှုပ်တွေကကျွန်တော်တို့အများကြီးအထောက်အကူဖြစ်ပါတယ်ဒီစီမံကိန်းတွေက
ကျွန်တော်ရဲ့ကိုယ်လေးဒီကိုယ်လေးကိုမီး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 နဲ့ပါတယ်ခင်ဗျာကျွန်တော်တို့ကအရေးအကြီးနည်းနည်းနဲ့ဖြစ်တဲ့ကျွန်တော်အရေးအကြီးနည်းနည်းပြပါမယ်ဒီလိုချင်းကျွန်တော် comment တွေမှာဒီပြည့်ရပါကျွန်တော်နည်းနည်းပြပါမယ်ခင်ဗျာဒီနေ့မှတ်တာအဲ့တော့ကျွန်တော်တို့ဒီ5နှစ်ပေါ့ကျွန်တော်တို့ဒီအမအခုဆိုလို့ရှိရင်တော့အဲ3လတော့ရှိပြောပေါ့ဟောနော်လုံလုံနေကြတယ်ဆိုတော့ဒီနောက်5နှစ်ကြာမှာတကယ်တမ်းညွန့်နေရဘယ်လိုပုံစံမျိုးဖြစ်လာမယ်လို့ပြောမှန်းအခုဆိုရင်ကျွန်တော်တို့ပြည်သူလူထုရှိရနေပြီးတော့ပြဿနာတွေအခက်အခဲတွေကျွန်တော်တို့ရှိရောအများကြီးလာတယ်အဲ့ဒီပြဿနာတွေကိုကျွန်တော်တက်နိုင်မှာကျွန်တော်တို့ဒါဖြေရှင်းပေးနေတယ်အဲ့တော့ကျွန်တော်ရွေးကောက်ပွဲကာလရှောင်းမှာလဲကျွန်တော်တောက်လျှောက်ပြောခဲ့တယ်ကျွန်တော်တို့ဒီရဲရဲအာမခံတယ်အပြောင်းလဲရဖြစ်ကိုဖြစ်မှာဘာလို့ဆိုအခုဒီတိတ်မကြခင်တလားနှစ်လလေးအတွင်းမှာတွေတေချာကြည့်ရင်မြင်နိုင်ပါတယ်တချို့ကြီးမားတဲ့အခက်အခဲကြီးတွေကြတော့ကျွန်တော်တို့အချိန်ယူရတာရှိကောင်းရှိရမယ်တချို့ကိစ္စလေးတွေကျွန်တော်တို့ပြေးလဲအောင်ဖြေရှင်းတာမျိုးတွေကျွန်တော်တို့လုံနေပါတယ်။နော်လုံနေတဲ့အခါမှာအော်လုံခဲ့တဲ့နောက်9နှစ်ကြာရင်ဘာဘလို့မြင်ရမလဲဆိုတော့ဒီအခုတော့အစိုးရအရောင်တိုင်းအစိုးရအဖွဲ့ကဒါနောက်9နှစ်တောင်မဟုတ်ပါဘူးเนาะနောက်တစ်နှစ်ဆိုရင်ဒါမီးမှန်မှာပဲဆိုတာမျိုးတော့ကျွန်တော်တို့ပြောရတယ်။အော်တကယ်တမ်းသာတကယ်တမ်းသာလုံဖြစ်မယ်ဆိုရင်လေဒီကျွန်တော်တို့ဒီရေးစည်းရတာကိစ္စတွေနောက်9နှစ်မှာရေးမကြည့်တော့ဘူးဆိုတာမျိုးပေါ့ဗျာသိရမလား။အဲနောက်9နှစ်မှာဒီလိုမျိုး deadline တည်တဲ့လူတွေမရှိတော့ဘူးဆိုတာမျိုးပေါ့ဗျာ။ဒါတွေကိုကျွန်တော်ကတော့ကျွန်တော်ရေးရည်ကျွန်တော်အာမခံရတယ်။တော့ကျွန်တော်တို့ဒီချောချောမှုမေပေါ့နော်သိရမလား။ကြားထဲမှာဒီတိတ်ပြီးတော့စိုးွားတဲ့ဖြက်လို့ဖြက်စီးကိစ္စတွေမဖြစ်ဘဲနဲ့ဒီ flow လေးတိုင်းချောချောမှုနဲ့ဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့အဲ့လောက်အဲ့လိုမျိုးတွေကျွန်တော်အပြောင်းလဲတိတာတင်ရှားတဲ့အပြောင်းလဲတွေက9နှစ်တောင်စောင့်ကြမလို့ပါဘူး။တစ်နှစ်နှစ်နှစ်သုံးနှစ်အတွင်းမှာတဖြည်းဖြည်းနဲ့မြင်သာလာမယ်လို့ကျွန်တော်ကအဲ့လိုပဲယုံကြည်ပါတယ်။ဟုတ်။ဒါတော့ခုမျိုးတက်တဲ့မဟုတ်ပါဘူး။နောက်တစ်ခုကတော့ဒီလူမှုဝါဒတွေကဒါတော့အခြေခံဆင်ပြေလို့ဆိုတဲ့မဟုတ်လူမှုဝါဒတွေတွေ့တဲ့မြန်မာကတော့မမမရဲ့အလောက်ကန်ခွင့်လန်းလေးရရှိမှာကမမဝင်းဝင်းညင်မှာဘူး။ဒါမျိုးတွေပေါ့။အဲရရှိနေတဲ့အားတွေများစဉ်းစားခါရရှိတယ်။အဲ့ဒီဟာတွေကတော့ဗျာအမှန်တမ်းပြောမယ်ဆိုရင်တော့ကျွန်တော်တို့ရှိမှာပြဿနာပညာရေးဗျာ။နောက်ကတော့အကိုပြောတဲ့ဒီအလောက်ကန်ခွင့်လန်းတို့နော်။နောက်ပြီးတော့ငွေကြေးရခက်ခဲကိစ္စတော့နော်မိသားစုစာဝန်တွေရဖူလုံမှုဆိုတဲ့ကိစ္စတွေကိုသူပြန်ကြည့်တဲ့အခါမှာကျွန်တော်တို့ရှိမှဒီဘက်မှာပညာရေးစနစ်ကနှိမ့်ကျခဲ့တဲ့အခါကျတော့ကျွန်တော်တို့အဲ့မှာဆယ်တန်းအောင်နေဘွဲ့ရတယ်။ဒါပေမဲ့တကယ်ထိုက်တန်တဲ့အလုပ်တွေကိုတကယ်ဘွဲ့ရတယောက်နေနဲ့ကောင်းကောင်းမလုပ်နိုင်လား professional ဖြစ်သလားအဲ့မှာဖြစ်ဘူးမဖြစ်တဲ့အခါကျတော့ဟိုဘက်မှာရောတစ်ဖက်ကရောလောကလာသာရောတကယ် international standard နဲ့ရသလားဆိုတော့ဟာမျိုးတွေကျွန်တော်တို့ဒါဒီလိုမေးခွန်းတွေထုတ်เสียရှိတယ်အဲ့တော့အဲ့ဒီဟာမျိုးကြတော့ကျွန်တော်ထင်တယ်ပညာရေးစနစ်ကြီးကိုပြုပြင်ပြောင်းလဲမှုတစ်ခုကျွန်တော်တို့လုပ်ဖို့ကျွန်တော်တို့အရေးကြီးတယ်လို့ကျွန်တော်တို့မြင်ပါတယ်ဟုတ်ကဲ့အရင်တော့ကတော့ဘာလို့ကတော့ဒီလိုလူငယ်လေးရောက်ဖြစ်တယ်အခုတော့ဒါ competition ဖြစ်လာတယ်ဆိုတော့ဒါကျွန်တော်ဒီဘဝနှစ်ခုပဲဆိုကြပါဘဝနှစ်ခုမှာဘာတွေများကွာခြားလဲအခုကြတာကတော်တော်အမှန်ဖြစ်တယ်အဲ့တော့ခံကြတာပါလေဘဝနှစ်ခုကွာခြားတာကတော့ freedom ပေါ့နော်ကျွန်တော်အရင်တော့ဆိုရင် blogger လုပ်တယ်ဆိုတာရှင်းရှင်းလေးပဲကျွန်တော် blog ပေါ်မှာကျွန်တော်ရေးတယ်ကျွန်တော်မှာကျွန်တော်ကိုယ်တိုင်ဒီပင်လေ editor ပဲကျွန်တော်စာကို edit လုပ်မယ်လို့ editor တော့မရှိဘူးကျွန်တော်ကိုပါတကူ edit လုပ်ပြီးရေးတယ်နောက်လွတ်လပ်လပ်ပဲဒါပေမဲ့အခုကျတော့ဒါပါတီတစ်ခုကနေပြီးတော့ဒီရွေးကောက်ပွဲဝင်တဲ့အခါမှာပါတီရဲ့မူဝါဒတွေဒါတွေကိုကျွန်တော်တို့လေး line နာရတာတွေလေ့လာရတာတွေဒါမျိုးတွေရှိလာတယ်ပေါ့နော်ဒါပေမဲ့လည်းခံယူချက်ကတော့မပြောင်းပါဘူးခံယူချက်ကတော့အတူတူပဲအရင်တော့ကဒီ blogger လုပ်ခဲ့တယ်အဲဘလော့ဂါအနေနဲ့ရက်တည်တယ်နောက်တစ်ခါမှာ NGO အနေနဲ့ကျွန်တော်မီဒိုတို့ပန်းစကားလှုပ်ရှားမှုတွေလုပ်ခဲ့တယ်ဒါတွေအကုန်လုံးကကျွန်တော်တို့တိုင်းပြည်မှာမဖြစ်တဲ့မဖြစ်တဲ့တာတွေမဖြစ်ဖို့တော့ကျွန်တော်တို့တိုင်းပြည်ပြည်သားတွေအေးအေးချမ်းချမ်းနေရဖို့ဆိုတော့ဒီစိတ်နဲ့ပေါ့နော်အဲ့ဒီရည်မှန်းချက်နဲ့ကျွန်တော်လုပ်ခဲ့တာပဲအဲ့တော့အဲ့စိတ်ဓာတ်အဲ့ရည်မှန်းချက်ကတော့မပြောင်းလဲပါဘူးเนาะအဲ့တော့ position တော့ပြောင်းသွားတာပေါ့နော် position ပြောင်းသွားတဲ့အခါမှာကျွန်တော်လှုပ်ခွင့်ရတဲ့လှုပ်လို့ရတဲ့အနေအထားတွေပြောင်းသွားတဲ့အပေါ်မူတည်ပြီးတော့ဒါကျွန်တော်ဒီလက်ရှိလွတ်တော်ကိုယ်တော်လေဆိုတဲ့ position ကပေးတဲ့တော့တာဝန်တွေကိုတုံးပြီးတော့တော့ကျွန်တော်ပြည်သူလူထုကောင်းစားရေးအတွက်ကိုဆက်ပြီးတော့လုပ်သွားမှာပါ။အဲဒီမှာ Facebook မှာတရားတော်ကိုရေးလာပါတယ်။ဒီတိုက်ခိုက်နေတာကတော့ကျွန်တော်တို့ဒီသာမန်လူသားလေးတွေနဲ့ခိုင်မရပါဘူး။ဒါပေမဲ့ပြုလို့ရှိရင်ဒီ contract ရတဲ့ EU မှမြဲတဲ့ဟိုစီမံခန့်ဝဲမှုတွေနဲ့ဒါဆောင်နေကြတာရှိတယ်။ဒါကတော့ဒီဟာတွေကိုတော်တော်များများတရားဝင်တယ်ဘယ်လိုများဖြည့်ရှင်းမယ်လို့ရလာပါကြတယ်။ပြန်ဖြည့်ပေးပါဦး။ဟုတ်ဒီနေရာမှာကျွန်တော်လေးတခုပြောချင်တာကလွတ်တော်ကိုယ်တည်းဆိုတာကျွန်တော်တို့ဒါအစိုးရအဖွဲ့ရလူမဟုတ်ပါဘူးတော်တော်ကိုယ်စားလှယ်ရဲ့ role ကတခုခုအလုပ်တခုကိုတကယ်တာဝန်ယူဆောင်ရွက်တာအစိုးရဆောင်ရွက်တာကျွန်တော်လွှတ်တော်ကိုယ်စားလှယ်ရဲ့အစိုးရကိုကျွန်တော်တို့ကစောင့်ကြည့်ပြီးတော့သူတို့ကို check and balance ပေါ့စောင့်ကြည့်ချိန်ညှိတာတွေလုပ်တယ်ပြီးတော့တချို့သူတို့လုံတဲ့လုံထိုက်တာတွေကိုကျွန်တော်တို့ကဒီဘက်ကနေအကြံပြုဆွေးနွေးရဲဆိုတာမျိုးတွေကျွန်တော်တို့အဲ့လိုမျိုးတွေလုပ်ရတဲ့အပိုင်းပါเนาะအဲ့တော့ကျွန်တော်အနေနဲ့ဒီ contract type တွေနဲ့ပတ်သက်တဲ့ကိစ္စမျိုးဆိုရင်ကျွန်တော်မြင်တဲ့ဟာအမြင်တွေကိုကျွန်တော်ကအစိုးရကတည်ရော
နော်အစိုးရအနေနဲ့မလာနိုင်ဘူးဝင်ကြီးတွေဝင်ကြီးချုပ်တွေအနေနဲ့လူလူတွေမဆင်းနိုင်ဘူးကျွန်တော်တို့ကလူလူတွေဆင်းတယ်လူလူကိုယ်စားလှယ်တွေဖြစ်တယ်အဲ့တော့လူလူကြားထဲမှာတကယ်ဘာဖြစ်နေလဲဆိုတာကိုကျွန်တော်တို့ကဟုတ်အပေါ်မှာအစိုးရသိအောင်တော်တော်ကြီးကိုတုံးပြီးတော့ကျွန်တော်တို့ကဒါအစိုးရသိအောင်ပြောပြမယ်ပြောပြမယ်ဘယ်လိုဘယ်လိုလုပ်ပါလို့အကြံပေးလို့ရတယ်ပြီးရင်တို့မလုပ်ရင်လည်းကျွန်တော်တို့ကဒါမလုပ်ကြအောင်ကျွန်တော်တို့ကဒါအမြဲတမ်းစောင့်ကြည့်ပြီးတော့ဝေဖန်နေမယ်ဆိုတဲ့အနေအထားမျိုးဒါကျွန်တော်တို့ရဲ့ဒါโรบ่เนาะตลอดกูก็တော့ row ဒါကျွန်တော်ရှင်းပြတဲ့သဘောပါเนาะခုနကလည်းကျွန်တော်လည်းမြင်ပါတယ်ကျွန်တော်ရှောက်သွားနေတဲ့အခါမှာเนาะတိုက်တွေကသိရတာမျိုးဘာစင်းစင်းစီးကမ်းမှလည်းမရှိဘူးเนาะနောက်ဟိုမြောင်းရှိတာဆိုတော့မြောင်းမရှိဘူးအမိုက်ပြဖို့စနစ်ရှိတာဆိုတော့အမိုက်ပြလို့မရှိဘူးစနစ်မရှိဘူးလူတွေကတဲဘောကတိုက်ဘောရောက်သွားတယ်ဒါပြောတာလုံးလုံးစိတ်ချမှုကမနိုင်ပြောရင်ဘောကတဲတဲ့နေတာတော့မှကျွန်တော်တို့အေးအေးစနစ်နေရအောင်เนาะတိုက်ဘောရောက်သွားတဲ့အခါမှာအဲ့လိုမျိုး quality မမီတဲ့အခါကျတော့ပို့ပြီးတော့လုံလုံစိတ်ချမှုကရော့သွားတဲ့အနေအထားမျိုးတွေကျွန်တော်တို့ဖြစ်တယ်ပေါ့နော်အဲ့တော့ဒါတွေကလည်းပဲအမှန်တမ်းပြောမယ်ဆိုရင်ရှေ့မှာပြတ်ခဲ့တဲ့စနစ်တွေဗျ။ဟိုအဲ့ဒါတွေအကုန်လုံးကိုတဖြည်းဖြည်းနဲ့တော့ကျွန်တော်တို့ပြန်ပြီးတော့ပြင်ထိုင်မှုစူးစမ်းတယ်ဆိုရင်တော့နောက်ပိုင်းတွေမှာဒါလူလူဟာတကယ်ကိုဘယ်လိုကောင်းမလဲစာဝတ်နေရေးလည်းပြည်လဲရမယ်နေတဲ့အခါမှာလည်းလုံလုံစိတ်ချသွားနေနိုင်တဲ့နေသားတစ်ခုကိုကျွန်တော်တို့ရောက်အောင်တော့တဖြည်းဖြည်းနဲ့အဲ့ဒါတွေကအတွန်းယူရမယ်ထင်ပါတယ်။ပြီးခဲ့တဲ့နိုင်ငံမှာတော့တော်တော်လေးရံပုံတိုင်းတော်တော်လေးလေးလာကြည့်တဲ့အခါမှာတော်တော်လေးလေးအကြမ်းအနေဖြင့်ဒီဆောက်ကြပါစို့နော် NLD ပါတီဝင်ဖို့တဲ့တိုက်ခံပါတီဘာမှမဟုတ်ဒီကုလတော်တော်လေးလေးရနေပြီးတော့ဒါတိုက်ခံလုပ်ပြီးတော့မှတော်တော်လေးမှတင်သွင်းခဲ့တာလေးအစုပြေခဲ့တာလေးရှိနေတာဒါပေမဲ့လုပ်ပေါ်နေပြီးတော့မှဒါဟိုဟိုပယ်ချပြီးတော့မှဒါအာဏာသုံးပြီးတော့ပယ်ချတယ်ဆိုပြီးတော့မှဒါဝေဖန်တယ်စူးစမ်းရန်ထွက်ပေါ်လာခဲ့ပါလေအဲ့တော့ဒီအခုဒီနေ့မှာရောကျွန်တော်တို့ဒီတော်တော်ကုသလေရဲ့အဆိုပြုချက်လေးဒါမှမဟုတ်လို့ရှိရင်တင်သွင်းချက်လေးမင်းတို့နေကဘယ်လောက်ဒီ effective ဖြစ်ဖြစ်ဒီအစိုးရအနေနဲ့ဖန်တီးပေးနိုင်ဘယ်လောက်ဒီမျောမှန်းလို့ရမလဲအဲအဲ့ဒီမေးခွန်းကအမှန်တမ်းပြောရင်အစိုးရကိုမေးရမယ်မေးခွန်းပေါ့နော်ဒါပေမဲ့လည်းကျွန်တော်အနေနဲ့ဘယ်လိုဖြေလို့ရလဲဆိုတော့အခုလည်းကျွန်တော်တို့မေးခွန်းတွေမေးနေပြီးဆက်ပြီးတော့တချို့မေးခွန်းတွေအားရတယ်ကတချို့မေးခွန်းတွေကတကယ်ကိုဂတိကဝေးဖြစ်သွားတယ်လုတ်ပေးပါမယ်ဆိုတာမျိုးเนาะဘယ်အချိန်ဘယ်ကာလမှာကျွန်တော်တို့ကမေးတာတော့မအတိအကျမေးတာလုတ်ပေးမှာလားလုတ်ပေးရင်ဘယ်တော့လုတ်ပေးမှာလဲမလုတ်ပေးရင်ဘာကြောင့်မလုတ်ပေးတာလဲဒါမျိုးတွေကျွန်တော်တို့ကသွားတာအဲ့တော့တချို့ကိစ္စတွေတချို့ဝင်ကြီးတွေပြန်ဖြေတဲ့မေးခွန်းတွေပြန်ဖြေတဲ့အဖြေတွေကကြေနပ်စရာကောင်းတယ်အတိအကျကိုဖြေတယ်လုတ်ပေးမယ်ဘယ်တော့လုတ်ပေးမယ်အဲမလုတ်ပေးနိုင်လို့ဆိုလဲဘာကြောင့်အဲဒီလိုကိစ္စမျိုးဆိုရင်ကျွန်တော်တို့ကဒီလွတ်တော်ထဲမှာအစိုးရဝင်ကြီးတွေလာလာပြီးတော့ဖြေနေတဲ့အဖြေတွေထဲမှာဘာတွေပါလာလဲဆိုတော့ဂတိကဝတ်တွေကျွန်တော်တို့ပါလာတယ်အာမခံချက်တွေပါလာအဲ့ဒါတွေကိုကျွန်တော်တို့အလားအလာကျွန်တော်တို့တော်တော်တိုင်းမှာကော်မတီရှိတယ်အစိုးရရဲ့ဂတိကဝတ်များကိုဒါစောင့်ကြည့်တဲ့ကော်မတီဆိုတာရှိတယ်အဲ့ကော်မတီကအဲ့ဒါတွေအကုန်လုံးသူကကြည့်နေမှာမလို့ကျွန်တော်တို့လည်းကြည့်နေမှာပဲကျွန်တော်မေးတဲ့မေးခွန်းကိုဖြေသွားတယ်လုတ်ပေးပါမယ်ဖြေသွားတယ်အဲ့အဲ့အချိန်မှာမလုတ်ဘူးဆိုတော့နောက်ထပ်ပြေးပါနောက်တစ်ဆင့်အဲ့လိုမျိုးပေါ့ဆိုတော့ဒီကျွန်တော်တို့အနေနဲ့တော့ကျွန်တော်တို့လုတ်ပိုင်ခွင့်ရှိတဲ့ check and balance လုပ်မယ်မေးခွန်းမေးမယ်အစိုးတင်မယ်ဥပဒေတွေပြင်မယ်ဒီဘောင်ထဲကနေတော့ကျွန်တော်တို့ဒါတတ်နိုင်တော့ကျွန်တော်တို့တွန်းမယ်အကယ်လို့အစိုးရကလည်းဒါတာဝန်ခံတဲ့တာဝန်ယူမဲ့အစိုးရတရက်အနေနဲ့ဒါပြည်သူအစိုးရဖြစ်ချင်တယ်ဆိုရင်တော့တကယ်ကတိကိုယ်တွေပေးခဲ့ပြီးအမှန်ကန်တွေပေးပြီးဆိုရင်တော့တကယ်ဒီဘက်မှာကောင်းတယ်ပေါ့ပေါ့ပြီးရတော့မယ်။နော်မီဒီယာတွေကလည်းနေနေမှာမဟုတ်ဘူးနော်ဒီလိုပြောခဲ့တယ်ဒီလိုကတိပေးခဲ့တယ်ဘာလို့မလုပ်သေးလဲဆိုတာမလုပ်ပင်းပေါ်လာမှာပဲ။အဲ့တော့ပြည်သူအစိုးရဖြစ်ချင်တယ်ဆိုရင်တော့ဒီကတိကိုယ်တွေအမှန်ကန်တွေကိုဖြည့်ဆည်းဖို့စူးစမ်းပါလိမ့်မယ်။အဲ့လိုစူးစမ်းရတယ်ဆိုရင်ဒါဟိုဘယ်လိုခေါ်မလဲကျွန်တော်တို့မေးခွန်းတွေကိုမေးခွန်းတွေကနေပြီးတော့တကယ်ထိရောက်တဲ့ကြားလက်တွေကျွန်တော်တို့ထွက်လာဖို့အများကြီးကျွန်တော်တို့မျှော်လင့်ရပါတယ်။ကျွန်တော်တို့နိုင်ငံမှာလူတွေရဲ့လူတွေနိုင်ငံရေးသမားတွေအများကြီးပြတ်တဲ့လားထပ်ပြတယ်ပြောဆိုတာရှိရှိ။အနာဒူရာလေးဒီလူငယ်တွေကိုလည်းတာနေရာပေးရမယ်လို့ပြောတယ်။ဆိုတော့ဒီလူငယ်နိုင်ငံရေးသမားတယောက်ဒါမှမဟုတ်တော်တော်အမှန်တရားတွေသူရဲ့နိုင်ငံရေးအစီအစဉ်အမှုလို့ရှိရင်လူတွေလာတဲ့လေအာရပါနေတယ်အဲ channel တွေကိုရေပေါ်မှာပြန်ဆိုတော့နိုင်ငံရေးသက်တင်တာဆိုတော့တိတိပပပါသွားတာလည်းဖြစ်တယ်အဓိကကတော့စာဖတ်ဖို့ပါပဲเนาะစာဖတ်ဖို့နောက်ပြီးလေ့လာဖို့ပေါ့လေ့လာရဲဆိုတဲ့နေရာမှာလဲဟိုဗျစာအုပ်တွေကြီးရဲ့စာအုပ်တွေလည်းဖတ်ရမှာဒါပေမဲ့အပြင်မှာလဲကျွန်တော်တို့လေ့လာဖို့လိုတယ်တချို့ကိစ္စတွေမှာကိုယ်ကိုယ်တိုင်ဝင်တိုးဖို့လိုတယ်ဝင်လုံးကြည့်ဖို့လိုတယ်เนาะစာတွေ့နဲ့ကိုတွေ့နဲ့ရာတချို့ဟာတွေမှာကွာတတ်တယ်เนาะစာလဲဖတ်ပါနောက်လေ့လဲလေ့လာပါတချို့ကိစ္စတွေကျွန်တော်ဝင်ပြီးတော့လဲအလုပ်လုပ်စေချင်ပါတယ်เนาะနောက်ပြီးတော့နောက်တစ်ခုကကျွန်တော်တို့ခေတ္တကတော့ဒါpolitical science တို့ဒီနိုင်ငံရေးသိပ္ပံတို့ဘာတို့ဒီ international relationship တို့ဘာမျိုးတွေနိုင်ငံရေးနဲ့သက်ဆိုင်တဲ့ဘာသာရပ်တွေကိုသင်ကြားခွင့်မရခဲ့ဘူးမရခဲ့လို့ကျွန်တော်တို့ရဲ့ဆရာတွေကစာအုပ်တွေဖြစ်တယ်ကျွန်တော်တို့ရဲ့ဆရာတွေကကျွန်တော်တို့ရဲ့စီနီယာတွေဖြစ်တယ်ကျွန်တော်တို့ရဲ့ဆရာကျွန်တော်တို့ရဲ့အကြောင်းတော်ကြီးကထောင်ဖြစ်တယ်ပေါ့နော်ဒါပေမဲ့အခုခေတ်တော့နည်းနည်းလေးပြောင်းလဲလာတဲ့အနေအထားတစ်ခုမှာကျွန်တော်တို့နဲ့မတူတဲ့အခွင့်အရေးတွေဒါအခုလမ်းကြောင်းတွေပွင့်လာပါပြီနော်အဲ့တော့အဲ့အခွင့်အရေးတွေပွင့်လာတဲ့ space တွေပေါ်လာတဲ့အဲ့နေရာတွေကိုလူငယ်တွေကိုဝင်ပြီးတော့တိုးစေခြင်းတယ်နော်အဲ့တော့လေ့လာပါစာဖတ်ပါဒါပြီးတော့ဒီပေါ်လာတဲ့ space တွေကိုဝင်လို့ပါဟို ready ဖြစ်မှဝင်လို့တာမျိုးမဟုတ်ပဲနဲ့လေကျွန်တော်တို့ချုပ်ကိစ္စကြတော့ risk ယူပြီးတော့ဆော်လာပြီးတော့ဝင်လို့စေချင်တယ်เนาะကျွန်တော်တို့အခုလည်းဒါ NLD ကဒါ party building ပြန်လုပ်တဲ့အခါမှာလူငယ်တွေလည်းပြန်ဖွဲ့စည်းမယ်ဆိုတာမျိုးတွေကျွန်တော်တို့တွေ့ရတယ်
အော်တကယ်နိုင်ငံရေးကိုစိတ်ပါဝင်စားရဆိုရင်ဒါကျွန်တော်တို့ဒါတစ်ချိန်တစ်ခါတော့ဗျာပါတီနိုင်ငံရေးဆိုရင်လူတွေအားလုံးအောင်ဖြစ်တယ်ကြောက်နေကြတာနော်ပါတီနိုင်ငံရေးဆိုကြောက်နေမလုံနဲ့ထောင်ကြမယ်ပေါ့နော်အမအခုကြတော့အဲ့လိုမဟုတ်ပါဘူးကျွန်တော်တို့ဒါပါတီနိုင်ငံရေးဆိုတာအတိုင်းပြည်ကိုကြီးမားတဲ့အကြောင်းလေးတစ်ခုလုပ်ဖို့ policy ဘိုင်းကိုချိန်ကြောင်းလဲနိုင်ဖို့ကျွန်တော်ကြိုးစားကြတဲ့ကိစ္စအဲ့တော့ဒီလိုမျိုးပါတီတွေပြန်လဲဖွဲ့စည်းရတဲ့နေရာတွေမှာလဲလူငယ်တွေကိုကျွန်တော်တက်တက်ကြွကြွပါဝင်လာကြခြင်းနိုင်ငံရေးကိုကိုယ်တိုင်ကိုကြစာလဲဖတ်တာဖတ်အပြင်မှာလေ့လာရလေ့လာကိုကိုယ်တိုင်လဲကြာနေရာနေဝင်ပြီးတော့လှုပ်ရှားစေခြင်းပါပြီးခဲ့တဲ့2010ပေါ့နော်2010မတိုင်ခင်တော့တော့ဒါကျွန်တော်တို့လူငယ်ရေးအနာကတော့ဘူဘွားလို့ပြောရရမဲ့ချီချီနေပါကိုနေမတ်လက်တက်တက်သိပါလေကျွန်တော်တို့လောက်လောက်နေပါလေရေးတဲ့အမှတ်ကျွန်တော်တို့လုံးမတိုင်ခင်ရရတယ်အမှတ်ပေါင်းချီချီနေပေါင်းချီချီနေကြည့်တော့မလုပ်ခဲ့ရဆိုတော့ကျွန်တော်တို့ဒီအဲလာမယ့်2010ပေါ့ရရအဆူရရလို့ပဲကြောကြပါမယ်။နောက်ဆုံးတစ်ဆယ်ကစပြီးတော့အခုဆိုလို့ရှိရင်အရသာတန်တန်ဖြစ်လာတယ်လို့ဆိုတော့လူငယ်ရဲ့ဒါလောက်ပိုင်းဝင်ဘာလောက်ကြီးကိုဟိုတိုးတက်လာပါလေ။ဘလောက်တိုးတက်လာပါလေ။ဘလောက်ကြီးအဲလေးလေးလာရနေတယ်လေ။ကျွန်တော်တို့ကဘာနဲ့တိုင်းလဲဆိုတော့အမူတည်တာပေါ့နော်။ကျွန်တော်တို့အရင်အာနာရှင်စနစ်နဲ့တိုင်းနေဆိုရင်တော့တေးကြတယ်ကျွန်တော်တို့မှာအခု space တွေပေါ်လာတယ်။နော်အဲ့တော့ကျွန်တော်တို့ space တွေပေါ်လာတယ်။ပေါ်လာပေမဲ့လည်းကျွန်တော်တို့မှာကဘာဖြစ်လဲဆိုတော့လူငယ်နဲ့လူကြီးကြားမှာပြဿနာကဘာလဲဆိုတော့အစိုးတန်တရားပေါ့နော်လူကြီးတွေကလည်းစိတ်မချအောင်လူငယ်တွေကိုပေးလို့အောင်မစိတ်မချအောင်အဲ့တော့တချို့ဟာတွေမှာဟိုတလောကတော့ပြည်သူလွတ်တော်မှာလာနေဆွေးနေတာကြားလိုက်သေးတယ်ဒီရက်ွက်အုပ်ချုပ်ရေးမှုရဲ့အသက်ကိုလျှော့ဖို့လေနော်အခုဒီတမရအသက်တို့ဝင်းကြီးချုပ်အသက်တို့ဆိုလည်းမှန်တမ်းပြောမယ်ဆိုရင်ချက်လျှော့မယ်ဆိုလျှော့လို့ရတယ်အနေထားမျိုးဒါပေမဲ့လည်းကျွန်တော်တို့ကအဲ့ဒီဟာတွေမှာလည်းမြင့်နေတော့မယ်တကယ်ပြင်ပမှာဆိုရင်လည်းမှန်တမ်းပြောမယ်ဆိုတချို့နေရာတွေအထူးသဖြင့်နိုင်ငံရေးနဲ့ပတ်သက်တဲ့ position တွေပါလူငယ်တွေကိုပေးဖို့လူကြီးတွေကလည်းအဲ့လိုမျိုးစိတ်မချဘူးဆိုတာမျိုးเนาะကျွန်တော်တခါတော့Facebook မှာရေးလိုက်ပါသေးတယ်လူငယ်တွေနေရာမရတာလူငယ်တွေအစင်းစင်းမဖြစ်သေးလို့မဟုတ်ဘူးလို့လူကြီးတွေအစင်းစင်းဖြစ်သေးတာဆိုပြီးကျွန်တော်ရေးလိုက်သေးတယ်အဲ့တော့ကလည်းကိုယ့်ဘာသာကိုစိတ်တူပြီးရေးလိုက်တာပေါ့เนาะတကယ်တမ်းကျတော့လည်းဒါအစိုးကြောတန်တရားပါเนาะဟိုစိတ်မချဘူးစိတ်မချဘူးဆိုပြီးတော့လူငယ်တွေကိုပေးမလို့ရင်ပို့ပြီးတော့စိတ်မချဖို့ပဲရှိတယ်ဘာမှဒီလူငယ်တွေရေးသေးတာတက်လာမှာမဟုတ်ဘူးเนาะအဲ့တော့အရင်ထက်စာရင်တော့ပို့ပြီးတော့ကျွန်တော်တို့လူငယ်တွေအတွက်အခွင့်အရေးတွေအခွင့်အလမ်းတွေနော် space တွေပေါ်လာပါတယ်ဒါပေမဲ့လည်းဒီဟာအဲ့ဒါကိုထပ်ပြီးတော့ကျွန်တော်တို့ချက်ထွင်ဖို့လိုသေးတယ်အဲ့လိုချက်ထွင်နေတဲ့အမှာလည်းကျွန်တော်မြင်တော့အပြင်ကနေပြောနေမှာဆိုအတွင်းထဲကနေဝင်ချက်သေးတယ်ကိုယ်ကလည်းတဲ့ဝင်တော့ငွေတွေလုံနိုင်တယ်ဆိုတော့ငါတို့လုံနိုင်တယ်ဟော yes we can ပေါ့နော်ငါတို့လုံနိုင်တယ်ဆိုတော့ပြရင်ပြရင်နဲ့မှာတစ်ဖက်ကလည်းယုံကြည်မှုရလာမယ်အဲ့တော့မှစိတ်မချဘူးဆိုတဲ့အမြင်တွေပါဖြစ်တယ်တစ်ပြေးတစ်ပြေးရော့လာရင်လည်းကျွန်တော်တို့နေရာကိုအထက်ကနေဝင်ပြီးတော့တွန်းချက်တဲ့ပုံစံမျိုးတွေကျွန်တော်ကလူငယ်တွေအဲ့လိုလုပ်ပါလို့တိုက်တွန်းနေတယ်အမ်ဒါကခုနကပြောခဲ့တဲ့ဒီကိုကျွန်တော်ပြန်ပြောပါရစေ။အပထမတော့ဒါလောလောဆယ်နေနေရက်တွေနဲ့နိုင်ငံရေးနေနေရက်တွေအဲ့တော့နိုင်ငံရေးလေးကိုပြောပြလာတဲ့အခါကျတော့ဟိုဘာလို့ခိုင်ရက်ခုနကခိုင်ရက်ကိုပဲကျွန်တော်ကအဲ့တော့ခိုင်ရက်ချက်ပြီးနောက်ထပ်ဒါတွေများညော်မှန်းပြီးတော့ဒီနိုင်ငံရေးလေးဝင်ရတာအဲကျွန်တော်ရဲ့ type ကလေဒါကျွန်တော်ကအဝေးကြီးကိုတိတ်ကြည့်နေတာမရှိဘူးဒါလားတချို့ကြတော့ရှိကောင်းရှိမယ်ဟိုဘာဖြစ်ရှင်လို့ဒီဟာဖြစ်ရှင်လို့ဆိုတာမျိုးကျွန်တော်ကတော့မဟုတ်ဘူးကျွန်တော်ဒီကျွန်တော်ရှေ့မှာမြင်နေရတဲ့အနေအထားတွေကျွန်တော်မကြိုက်ဘူးဗျာအဲ့ဒါတွေပြောင်းပြစ်ချင်တယ်ပြောင်းပြစ်ချင်တဲ့နေရာမှာဘယ်လိုပုံစံနဲ့ပြောင်းမလဲဆိုတဲ့နေရာမှာဒါအခုအရင်ပြီးခဲ့တဲ့ရွေးကောက်ပွဲကာလမှာရွေးကောက်ပွဲတွေကိုဝင်ပြီးတော့ဒီကိုယ်တလေတယောက်အနေနဲ့ဝင်ပြီးတော့ဒီလှုပ်ရှားတာအပြောင်းလဲကိုကဒီလိုဝင်တော့တာပို့ပြီးတော့အရွေးတစ်ခုကိုပို့ဖန်နှီးနိုင်မယ်လို့အဲ့လိုယုံကြည်လို့ကျွန်တော်ဝင်တော့တာအဲ့တော့ကျွန်တော်မှအဲ့လိုမျိုးအယမ်းမြင်မာတဲ့ဟိုဟာကြီးဖြစ်နေတယ်ဒီဟာကြီးဖြစ်နေတယ်ဆိုတာမျိုးတော့မရှိဘူးကျွန်တော်ဒါကျွန်တော်ရဲ့ type ပေါ့နော်ဒါဟိုအဝေးကိုကျွန်တော်မျှော်ပြီးတော့တခုခုအတွက်အဲ့လိုမျိုးကျွန်တော်လုပ်နေတာမဟုတ်ဘူးကျွန်တော်ကကျွန်တော်ဒီတိုင်းပြည်အတွက်လိုအပ်နေတဲ့အပြောင်းအလဲကိုကျွန်တော်ရှိတဲ့အားနဲ့ကျွန်တော်တက်နိုင်မှဝင်တွန်းမယ်ဆိုတဲ့အစိတ်နဲ့အဲ့လိုဝင်တွန်းတဲ့နေရာမှာလည်းဒီနေရာလေးကနေတွန်းရင်ပို့ပြီးတော့ရွှေ့မယ်လို့ကျွန်တော်ယုံကြည်လို့ကျွန်တော်ဒီနေရာကိုဝင်ပြီးတော့လုပ်လုပ်တာပေါ့ဟုတ်နိုဝင်ဘာရွေးကောက်ပွဲမှာကျွန်တော်တို့ဒီမက်ဆေ့ချ်နဲ့ကျွန်တော်များများဟာပေါ့ကအဲ့လေဒီမှာမှတ်မှတ်ပေါ်ပေါ်ပြီးတော့ယူကြည့်လို့ပြေးခဲ့တာမျိုးလည်းတစ်ချက်ကြီးမှမှမှားပြီးတော့ပြေးခဲ့တယ်နိုင်ပြေးခဲ့တာပေါ့ဆိုတော့အဲ့ဒါတော့တွေ့ရတဲ့တဲ့တူကျွန်တော်တို့ဖြည့်စည်းပြီးမယ်ဒါမှမဟုတ်ပြောပြနေတယ်တို့ရဲ့ဆန္ဒတွေတော့တို့ပြနေမှာနိုင်နိုင်ပဲတို့ရဲ့ရင်းနေတဲ့အခါတွေကိုပြောပြနိုင်တယ်တို့တော့ဆိုတဲ့နေနေနဲ့ပေါ့တို့ရဲ့ဆန္ဒတွေတော့လည်းဖြည့်စည်းနိုင်တယ်ပြောပြမှကြာကျွန်တော်အမြဲပြောပါတယ်ကျွန်တော်တို့ရွေးကောက်ခံလိုက်ရတဲ့ကိုယ်တိုင်တွေအားလုံးရဲ့အကြီးမားဆုံးစိန်ခေါ်မှုကလူလူရဲ့မျှော်လင့်ချက်ပဲလူလူကမျှော်လင့်ချက်အမတန်ကြီးတယ် big expectation ပေါ့နော်အဲ့လိုမျိုးကြီးတဲ့အခါမှာအဲ့လူလူရဲ့မျှော်လင့်ချက်တွေကိုကျွန်တော်တို့အမီမလိုက်နိုင်ပါကျွန်တော်တို့ကတော့စိုးရိမ်နေဒါပေမဲ့လည်းအခုအနေထားကိုကြီးတဲ့အခါမှာလူလူကတော်တော်လေးနားလည်မှုရှိပါတယ်ဟိုအခုဆိုရင်ပဲဗျာကျွန်တော်တို့ပါတီက NLD အစိုးရလက်ထက်ရောက်လာတဲ့အချိန်မှာတည်တဲ့အတိုင်းပဲနော်ဟိုမီဒီယာလည်းအကုန်ကြီးပြတ်နော်အဲ့ကြားတဲ့အခြားဟိုမုံတိုင်းကလည်းဝင်လိုက်သေးတယ်နော်ဒီလိုကိစ္စမျိုးတွေဖြစ်တဲ့အခါမှာအာဝေမန်မှုတွေလည်းကျွန်တော်တို့ကြားရပါတယ်ဒါပေမဲ့နားလေတဲ့ဆိုတော့ဟာတစ်ခုကိုလည်းကျွန်တော်တို့တွေ့ရတယ်ဒါပေမဲ့
အဲ့ဒီလူလူကချစ်တဲ့စိတ်နဲ့နားလည်ပြီးတဲ့ကာလကိုတော့အကြာကြီးမရနိုင်ဘူးဗျ။တော့အကြာကြီးမရနိုင်အဲ့တော့အဲ့ဒါအဲ့ဒီဟာကြီးကိုဟိုဖြစ်ပြီးတော့ကျွန်တော်တို့ငြိမ်နေလို့တော့မရဘူး။တကယ်လူလူရဲ့ပြောလင်းချက်တွေဆင်းနေနေဆင်းနေနေကျွန်တော်တို့ဖြည့်ဆည်းတော့တော့လို့ပဲ။အဲ့နေရာမှာသူပြောချင်တာကကျွန်တော်တို့ကလိုချင်တာတွေအများကြီးရဲ့မှာကျွန်တော်တို့ကဘယ်ဟာအရေးကြီးလိုအပ်ဆုံးလဲဆိုတဲ့ဟာကို priority ကျွန်တော်တို့ခွဲရတာ။တော့ခွဲရတဲ့အခါမှာအခုလဲဒါကျွန်တော်တို့ NLD ရဲ့ဒီရွေးကောက်ပွဲကြီးညာစာတမ်းမှာလဲပါပါတယ်မြို့သားပြန်လဲတက်မြတ်ရေးနဲ့ဒီပြည်တွင်းညဉ့်ညံ့ရေးဒါပထမဦးစားပေးပဲဆိုတာမျိုးပါတယ်အဲ့တော့အခုလဲဒေါ်အောင်ဆန်းစုကြည်ကျွန်တော်တို့ကောင်းဆောင်ဒီဟာကိုပထမဦးစားပေးနေတယ်လုပ်နေတယ်အဲ့တော့လိုအပ်တိုင်းပြည်မှာအရေးကြီးတာတွေကတော့အကုန်လုံးကတော့အရေးကြီးတာပဲဒါပေမဲ့အရေးကြီးချင်းကြီးတာချင်းကြီးတာချင်းရှင်းတတ်တဲ့အခါမှာနည်းနည်းလေးပိုအရေးကြီးတယ်ဆိုတဲ့ဟာမျိုးလေးတွေကကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ပထမဦးစားပေးနေတယ်ဖြစ်သွားတာမျိုးတွေကျွန်တော်တို့တွေ့ရတာဆိုအဲ့တကြောင်မဟုတ်ဟိုကျိုးကိစ္စတွေအချိန်စောင့်မို့လုံမဲဆိုတာလေးကိုတော့ဒါကျွန်တော်တို့ဒါပြည်သူလေးကိုကျွန်တော်ကိုယ်စားလှယ်တယောက်အနေနဲ့မေတ္တာရက်ခံတာပေါ့ကျွန်တော်တို့ကိုယ်စားလှယ်ကျွန်တော်အနေနဲ့ကတော့တတ်နိုင်ရမြပြည်သူမျှော်လင့်ချက်ကိုကျွန်တော်တို့တတ်နိုင်ရမြပြည်လဲအောင်ဖြည့်သီးကိုစူးစမ်းမှာပဲဒါပေမဲ့တချို့ကိစ္စလေးတွေမှာကျွန်တော်တို့ကအချိန်ယူပြီးလောက်ကန်ဆောင်ရရတဲ့ကိစ္စမျိုးတွေတော့ရှိနိုင်ပါတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်မေးခွန်းလေးတွေဆောင်ရအောင်ရှိလို့ရှိရင်တင်ငန်းညို့နေရတဲ့တော့ပုံစံလေးလို့အဲတင်ငန်းညို့နေတဲ့တော့ပုံစံလေးတယောက်အောင်နေတဲ့တင်ငန်းညို့ရဲ့ SSH ရှင်ပိုင်းများတို့လိုနေတယ်ပါမစိတ်ပြန်ပေးခြင်းလေးလေအာကျွန်တော်တယောက်တည်းလှုပ်လှုပ်လို့မရဘူးကနော်အခုကျွန်တော်လွတ်တော်ထဲမှာကျွန်တော်မေးခွန်းအားလုံးပေါင်းကျွန်တော်မေးခွန်းကျယ်ပွင့်ပြမေးခွန်း၄ခုမေးထားတယ်ကျယ်ပွင့်မပြမေးခွန်း၂ခုမေးထားတယ်အစိုးတစ်ခုတင်ထားတယ်နော်အဲ့ဒီကျွန်တော်မေးခွန်းနေကျွန်တော်အစိုးရအားလုံးဟာကျွန်တော်လူလူတွေဆင်းပြီးတော့လူလူပြောခဲ့တဲ့အချက်တွေပေါ်မှာပဲအခြေခံပြီးကျွန်တော်လှုပ်တာကျွန်တော်ထင်ရမြင်ရတယ်ကျွန်တော်ဒီစပွဲပေါ်မှာထိုင်ပြီးတော့ကျွန်တော်ပေါ့ထွက်လာတဲ့မိကုန်းတွေမဟုတ်ဘူးအစိုးရမဟုတ်ဘူးအဲ့တော့ကြောင့်မနောက်ပိုင်းဟိုတွတ်တော်ကုန်းကတယောက်ကမိကုန်းကောင်းကောင်းမေးနိုင်ဘူးအစိုးကောင်းကောင်းတင်နိုင်ဘူးအစိုးရကောင်းကောင်းချက်ကံပဲလဲလုံနိုင်တယ်ဆိုတဲ့နေရာမှာလူလူရဲ့ပုံပေါင်းဆောင်တိတ်ကိုရည်ကြီးတယ်เนาะအဲ့တော့နောက်တစ်ခုကျွန်တော်ပြောရမယ်တွတ်တော်ကုန်းကတည်းကမကောင်းပြည်သူကောင်းဗျဘာလို့လဲဒီပြည်သူတွေကဒီလွတ်တော်ကုန်းတွေကိုရွေးတာအဲ့တော့ကျွန်တော်ကိုတတ်နိုင်တယ်ဗျကျွန်တော်တစ조사မယ်ဒါပေမဲ့ကျွန်တော်နောက်မှာပြည်သူမပါဘဲနဲ့တော့ကျွန်တော်ရဲ့조사မှုတွေကအရာထင်မှာမဟုတ်ဘူးတော့ကျွန်တော်ရဲ့လှုပ်ဆောင်မှုတွေကပြောင်မြောက်မှာမဟုတ်ဘူးအဲ့တော့ပြည်သူတွေကိုမဲပေးလိုက်ပြီငါတို့ဒီတိုင်းပဲစောင့်ကြည့်တော့မယ်ဆိုတာမျိုးမဟုတ်ဘဲနဲ့တော့ကျွန်တော်တို့စူးစမ်းနေတဲ့စူးစမ်းဆောင်မှုတွေထဲမှာတော့ကိုယ်လွတ်တော်ဆိုကိုယ်စလဲနဲ့အတူနော် NLD နဲ့အတူနော်ဒေါအောင်ဆန်းစုကြည်နဲ့အတူနော်ဒီအရွေကြီးကိုဝိုင်းပြီးတော့ပူးပေါင်းဆောင်ရပြီးတော့ဝိုင်းတွန်းကြပါလို့ကျွန်တော်မေတ္တာရက်ခံနေပါဟုတ်အဲကျွန်တော်ရဲ့ပြည်သူအကြောင်းလေးဆက်ချက်တော့ပြောပြရစီအကြောင်းပါပါဆိုကိုနေမူလက်တို့ဒါ message ဆွေးနွေးနေတာကျွန်တော်ရက်ရက်ကိုလည်းရောက်ခဲ့ပါတယ်အဲ့ဒီမှာစာပေလေးကောက်ပါတယ်လေ application တစ်ခုနဲ့မှာတော့စာပေကောက်တဲ့နေရာတွေဝက်ချက်ချက်ဓာတ်တွေဖြစ်နေတာဖြစ်နေတယ်ဆိုတော့ကျွန်တော်ကကျွန်တော်ပေးပေးနာအရှိကအညောင်းပြတာပေါ့ခင်ဗျားတို့ကြည့်အမိုက်တွေများကြီးပဲဒီမှာပူလောက်လန်နေရှိတယ်အဲ့တော့မိုးရွာလို့ရှိရင်ပြဿနာရှိရဲ့ကျွန်တော်တိုက်ကျွန်တော်နေတဲ့ခန်းကိုကြည့်ပါအဲ့နေတယ်ဒါတွေကဟိုဆန်ရေးဆန်ညုံးမမီတဲ့အချက်တွေဖြစ်တယ်ပြီးလို့ရှိရင်ဘေးမှာဟိုရေရောင်းမှာဟိုအမိုက်တွေအများကြီးပဲဖြစ်ဖြစ်ဆိုတော့ဒါအဲ NLD ကျွန်တော်လည်းတယောက်တော့မလုပ်နိုင်ဘူးဒါကျွန်တော်တက်နေတော့ရှင်နေတာလေဒီစီပင်ကနားနေတော့တောင်းပြီးတော့လောက်ရတဲ့အမှတ်တရပြီးတော့ push လုပ်ရမှာပဲဟုတ်လားဆိုတော့အဲ့အခြေအနေတွေတော့ဘယ်လောက်ထိများဟိုအဲ့ဒီကောက်သွားတဲ့စာပေကဘယ်လောက်ထိ effective ဖြစ်ဖြစ်လုပ်နိုင်တယ်ကျွန်တော်အဲ့ကျွန်တော်ကောက်လာတဲ့စာပေရှိတယ်ပြီးတော့ကျွန်တော်လူလူတွေ့ဆုံပွဲတွေလည်းဒီရပိုင်းထဲမှာကျွန်တော်လုပ်လိုက်သေးတယ်အဲ့အဲ့နှစ်ခုပေါ်မှုတည်ပြီးတော့မကနကမေးခွန်းတွေဖြစ်လာတယ်အစိုးရဖြစ်လာတယ်နောက်တစ်ခုကမေးခွန်းတွေဆိုရင်မကောက်ကျွန်တော်ဘာလုပ်ရမယ်ဆိုတော့အဲ့မှာပြက်ပြက်သားသားတည်သွားတယ်နော်မိုးကလည်းကြားပါတော့ဆိုတဲ့အနေထားမှာအဲ့မှာလည်းကျွန်တော်ဒီကာလဒီလွတ်တော်ဒုတိယကြိမ်ရန်ကုန်လွတ်တော်ရဲ့ဒုတိယတက်တန်ပေါ့နော်ဒုတိယကြိမ်ပုံမှန်အစည်းအဝေးမှာကျွန်တော်ကောင်းကောင်းလုပ်လုပ်နိုင်ခဲ့တာကအဲ့ရှေ့မှာရှိခဲ့တဲ့စာပေရဲ့နောက်လူလူတွေ့ဆုံပွဲတွေအဲ့နှစ်ခုကျွန်တော်လုပ်ထားလို့လားဒီဓာတ်တွေထွက်လာပြီးတော့ဒီလိုလုံးနေတာပေါ့နော်ဒီနှစ်ခုသာကျွန်တော်မလုပ်တော့ဘူးကျွန်တော်ဘာလို့လုံးလုံးအောင်မသိမှာမဟုတ်ဘူးเนาะအဲ့တော့နောက်ပိုင်းလဲဒီလူလူရှိရာသဘောထားစစ်တမ်းကောက်ယူတာမျိုးကိုကိုရန်လူလူကိုသွားပြီးတွေ့တာမျိုးလူလူကဒီအကြံပြုချက်တွေကိုလက်ခံတာမျိုးအဲ့လူလူနဲ့ကိုယ်တိုင်လည်းကြားမှာ channel လမ်းကြောင်းကျယ်ကြီးဖွင့်လာလို့လို့ရပြเนาะအဲ့တော့ဒါကတော့ကျွန်တော်ကိုယ်တိုင်တယောက်နဲ့ပြောတာပေါ့အဲ့တော့အစိုးရအနေနဲ့လဲလူလူရဲ့ဘယ်ကိစ္စလဲလို့လို့ပြတာလူလူရဲ့သဘောထားစမ်းသပ်ကိုထည့်သွင်းစဉ်းစားပြီးတော့လုပ်တယ်နော်အဲ့လိုလုပ်တဲ့အခါမှာလေဟိုလူလူကိုတိုက်ရိုက်စဉ်းစားနေတော့မှလူလူရဲ့ကိုယ်စားလှယ်ကဲသဘောထားတွေလူထည့်သွင်းစဉ်းစားတဲ့အခါလူလူရဲ့သဘောထားကိုထည့်သွင်းစဉ်းစားတဲ့သဘောတက်ရောက်တာပေါ့နော်အဲ့တော့ကျွန်တော်ကတော့ကျွန်တော်အမြဲပြောပါတယ်ကျွန်တော်လွတ်တော်ကိုယ်စားလှယ်တယောက်နဲ့လူလူရဲ့ကြားမှာဘာတကားမှမရှိပါဘူးနော်ကျွန်တော်ရှိ ਉ အချိန်မြွေးလာလို့ရတယ်အကြံပြုလို့ရတယ်ပြဿနာတွေရှိတယ်တင်ပြလို့ရတယ်ကျွန်တော်အဲ့ဒါတွေအဲ့ data တွေစုပြီးတော့တစ်ဖက်မှာကျွန်တော်ဘာလုပ်မလဲဆိုတဲ့ဟာကိုကျွန်တော်စဉ်းစားတဲ့အခါမှာဒီ data တွေကအများကြီးကျွန်တော်အတွက်အကျိုးသက်ရောက်မှုရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာအချိန်ချင်းလေးလေးနဲ့ပြန်လာဆိုချာဖြစ်ပြောတာကျင်နာနာရှိရောပါအာကျွန်တော်တို့ဒီ9နှစ်ပေါ့နော်ကျွန်တော်ဒီ9နှစ်တက်တန်းတချို့ကိစ္စတွေကအာ
တနေ့တနေ့တည်းမှာအကောင့်ထဲပေါ်လာတာရှိနိုင်ပါတယ်အဲ့လိုမျိုးပဲ5-6မှာပေါ်လာတယ်ရှိနိုင်ပါတယ်အဲ့တော့ကြောင့်ကျွန်တော်ကတော့ဒီလူလူကိုအများနဲ့စောင့်ကြည့်နေပေးပါစောင့်ကြည့်နေပါစောင့်ကြည့်နေုံနဲ့မဟုတ်ပဲねကျွန်တော်တို့ ਨੇ เนาะအတူတူပေါ့ရှေ့ဆက်ပြီးတော့လက်တွဲလှုပ်လှုပ်ပြီးတော့ကျွန်တော်တို့ဒီအပြောင်းအလဲတစ်ခုကိုအတူဝိုင်းပြီးတော့တွန်းကျင်ပါတယ်အဲ့တော့ကြောင့်မပြည်သူပူပေါင်းပါတော့လို့ပြောလို့ပါတယ်ဟုတ်ပါကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ပြည်သူမြေမြေတွေတော့ကျွန်တော်တို့ဒီတင်ငန်းညို့တွေလောက်တော့လည်းကိုလီကုန်းနဲ့ဖြစ်ပါတယ်နောက်နောက်မှာကျွန်တော်တို့အလေးထင်းတွေဘုဒ္ဓတို့ပြပေးတယ်တိုက်ရိုက်ရဲ့ဆက်စပ်တွေတင်ဆက်စေဖို့ဖြစ်ပါတယ်ဆောင်းဆောင်ကြည့်ကြပါဦးကျေးဇူးတင်ပါတယ်